AR တိုင်းမှာစစ်ကောင်စီရဲ့သကောင်စီရင်ကောက်ယူတဲ့လုပ်ငန်းတွေကိုပူးပေါင်းဆောင်ရွက်ပေးဖို့ပြတ်ကွက်နေတဲ့နန်းစီဒီအန်ပညာရေးဝန်ထမ်းတွေရဲ့စီရင်ကိုစစ်ကောင်စီကတောင်းယူနေတယ်လို့ပညာရေးအသိုင်းအဝိုင်းနဲ့နှိဆက်သူတွေစီကနေသိရပါဗျ။စစ်ကောင်စီက AR တိုင်းမှာတတိုင်းလုံးအတိုင်းတာနဲ့သကောင်စီရင်ကောက်ယူတဲ့လုပ်ငန်းကိုပညာရေးဝန်ထမ်းနန်းစီဒီအန်ဆရာဆရာမတွေကိုစီရင်ကောက်စီရင်စစ်ခန့်ကအော်တိုဘားလ1ရက်ကနေ15ရက်နေ့ထိဆောင်ရွက်နေတာဖြစ်ပါတယ်။မိသားစုလုံခြုံရေးအဆင်မပြေတဲ့ကိစ္စနဲ့တခြားအခက်အခဲဖြစ်နေတဲ့အတွက်မဆောင်ရွက်နိုင်ကြောင်းတင်ပြခဲ့ပေမဲ့ပူပေါင်းဆောင်ရွက်မှုမရှိတဲ့အတွက်အရေးယူမယ်ဆိုပြီးစီရင်လာကောက်သွားကဘလို့အရေးယူမလဲဆိုတာကိုမသိရသေးဘူးလို့ကြိုင်လန့်မြို့နယ်ပညာရေးဝန်ထမ်းတယောက်ကပြောပါရယ်စစ်ကောင်စီရဲ့သကောင်စီရင်ကောက်တဲ့လုပ်ငန်းကိုစစ်ကောင်စီလက်အောက်ခံပညာရေးဌာနလာဝကရဲတပ်ဖွဲ့ပြည်သူ့စစ်ကောင်စီတပ်တွင်းနဲ့တူနန်းစီဒီအန်ပညာရေးဝန်ထမ်းတွေကလှုပ်ဆောင်ပေးရတာဖြစ်တယ်လို့သိရပါရယ်စစ်ကောင်စီက AR တိုင်းနဲ့ကနန်းစီဒီအန်ပညာရေးဝန်ထမ်းတွေကို15ရက်နဲ့ဆယ်ရက်ရတ္တူသကောင်စီရင်တင်နန်းကောက်ယူတဲ့တင်နန်းပေးပြီးအော်တိုဘားလ1ရက်ကနေ15ရက်နေ့ထိသကောင်စီရင်ကောက်ခိုင်းနေတာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ AR တိုင်းမှာပြီးခဲ့တဲ့6လအတွင်းလူနေအလုံး140ကျော်ချိတ်ပိတ်သိမ်းဆီးခံရတယ်လို့ဒေသခံတွေနဲ့စစ်ကောင်စီတပ်နဲ့နှိဆက်သူတွေစီကနေသိရပါပါတယ်ပြီးခဲ့တဲ့ဇန်နဝါရီလကနေစက်တင်ဘာလအကုန်ပိုင်းအထိ6လအတွင်း AR တိုင်းမှာနေ140ကျော်ကိုစစ်ကောင်စီတပ်နဲ့ပူးပေါင်းအဖွဲ့တွေကချိတ်ပိတ်သိမ်းဆီးခဲ့တာဖြစ်ပါတယ်ချိတ်ပိတ်တင်စီခံရတဲ့နေအိမ်ပိုင်ရှင်တွေကတော်လိုင်းတက် PDF အပါအဝင်တော်လိုင်းအင်အားစုတွေကိုဆက်သွယ်ကူညီအားပေးထောက်ပံ့တာကြောင့်လို့ဆွဆွဲကအရသာတွေပိုင်ဆိုင်တဲ့နေအိမ်အများဆုံးချိတ်ပိတ်ခံခဲ့ရတာလို့ဆိုပါရယ်ချိတ်ပိတ်ခံရတဲ့အိမ်အများစုကအရသာတွေရဲ့အိမ်တွေဖြစ်ပြီးဒီအချိန်တွေကြောင့်အုံးမဲ့အိမ်မဲ့လူဒန်းစားများလာတာလို့စစ်ကောင်စီတပ်နဲ့နှိဆက်သူတယောက်ကပြောပါရယ် AR တိုင်းမှာပြီးခဲ့တဲ့6လအတွင်းချိတ်ပိတ်တင်စီခံရတဲ့လူနေအိမ်အလုံး140ကျော်ဟာကြိုက်လက်ဘုကလေးမော်လမြိုင်ကျွန်းဖြာပုံဟင်္ဒရာဒီတရေမြောင်းမြဓနုဖြူဇလွန်ငပူတော်စတဲ့မြို့နယ်တွေကနေအိမ်တွေအများဆုံးပါဝင်တယ်လို့သိရပါဗျ။လက်ပုတ္တမြို့နယ်ကအယတားဦးလေးဝင်းဦးခင်စောနဲ့ကိုထက်မြတ်စိုးတို့ရဲ့နေအိမ်တွေကိုလာရောက်ချိတ်ပိတ်သွားပြီးချိတ်ပိတ်ခံရတဲ့အိမ်ပိုင်ရှင်တွေကအယံနွမ်းပါတဲ့သူတွေပါလို့အိမ်ချိတ်ပိတ်ခံရသူနဲ့နှိဆက်သူလက်ပုတ္တဒေသခံတယောက်ကပြောပါဗျ။အဲ့ဒီနေအိမ်ချိတ်ပိတ်ခံထားရတဲ့အများစုဟာအကြမ်းဖက်ဥပဒေပုံမှမတရားအသွင်ဆက်သွယ်မှုနိုင်ငံတော်ပုံကံမှုနိုင်ငံတော်ကိုအကြီးညိုပြက်စင်မှုစတဲ့ပုံမှန်တွေနဲ့အမှုဖွင့်ခံထားသူတွေပါဝင်ပြီးဘယ်ပုံမှန်နဲ့မှအမှုဖွင့်ခံထားခြင်းမရှိသေးတဲ့သူတွေပါဝင်တယ်လို့သိရပါတယ်ခင်ဗျာဝန်ပြင်းတဲ့ဘင်းလင်းမြို့နယ်တောင်စွန်းရွာကတောင်စွန်းကောင်ထောက်အချင်းစခန်းအဝင်လုံချုံရဲကိတ်ကိုအော်တိုဘားလ2ရက်နေ့လယ်ပိုင်းကတိုက်ခတ်ခံရပြီးတက်ချက်တူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်တောင်စွန်းကွန်ထောက်အချင်းစခန်းအဝင်လုံချုံရဲကိတ်ကိုဒေသခံတော်လင်းအဖွဲ့ကအော်တိုဘားလ2ရက်နေ့လယ်10နာရီခွဲအချိန်မှာအလစ်အငိုက်ဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။လမ်းမှာစကားပြောနေတဲ့အချိန်တနက်တန်ကြားတဲ့အတွက်ကြီးလိုက်တဲ့အချိန်မှာဆိုင်ကတစ်စီးနဲ့လူနှယောက်ထွက်သွားတာကိုတွေ့လိုက်ရပြီးအချင်းစခန်းဘက်ကပြန်လည်ပြစ်ခတ်တာတော့မတွေ့ဘူးလို့တောင်စွန်းရွာကတယောက်ကပြောပါတယ်။တောင်စွန်းကွန်ထောက်အချင်းစခန်းလုံချုံရဲကိတ်တိုက်ခိုက်ခံရမှုကြောင့်အချင်းဦးစီးဌာနဝန်ထမ်းတက်ချက်မြင့်စော်ဝင်းရဲ့ကပ္ပယ်အာဖောက်ဝင်ကယာတင်ပါကြီဖောက်ထွက်ဒဏ်ရာတက်ချက်ရရှိခဲ့တာကြောင့်ဘင်းလင်းမြို့နယ်ပြည်သူ့စေယုံကြီးကိုပို့ဆောင်ကူတာထားရတယ်လို့စစ်ကောင်စီတပ်ဖွဲ့နဲ့နှိဆက်သူတွေစီကသိရပါဗျ။ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့ဒေသခံဒေါ်လာအဖွဲ့တွေအနေနဲ့လက်ရှိချိန်ထိတစုံတရာသတင်းထုတ်ပြန်ထားတာမရှိသေးပါဘူးခင်ဗျာ။ AR တိုင်းဗိုလ်ကလေးမြို့နယ်မှာစစ်ကောင်စီတပ်နဲ့ရဲတွေကလူငယ်လေးယောက်ကိုအော်တိုဝါလာတရက်မနက်ပိုင်းမှာမတ်စတက်ပြီးဆန်ကန်မောင်းလာလို့ဆိုကဖန်စီရိုက်နှက်ဆစ်ဆဲခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။စစ်ကောင်စီတပ်နဲ့ရဲတွေကရန်ကုန်ဘိုကလေးကားလမ်းပေါ်မှာဆစ်ဆဲလုပ်နေတဲ့အချိန်လူငယ်တွေကဆန်ကန်နှစီနဲ့မတ်စတက်ပြီးဆန်ကန်မောင်းလာတဲ့အတွက်ဖန်စီခဲ့တာဖြစ်ပါတယ်။ဖန်တဲ့အချိန်မှာလည်းရိုက်နှက်တာတွေလုပ်တယ်လို့အဖမ်းခံရသူတွေနဲ့နှိဆက်တဲ့ဒေသခံတယောက်ကပြောပါဗျ။ဖန်စီခံရတဲ့လူငယ်တွေဟာအသက်16နှစ်ကျော်အရွယ်တွေဖြစ်ပြီးစစ်ကောင်စီတပ်ကဘိုကလေးရဲစခန်းမှာဖမ်းထားကရိုင်းနှက်စစ်ဆေးတာတွေလုပ်နေတယ်လို့သိရပါဗျ။စစ်ကောင်စီတပ်က PDF တွေမတ်စတက်ပြီးလာတိုက်ခိုက်တာများတဲ့အတွက်အခုလိုလူငယ်တွေကိုဆွဲဖမ်းလိုက်တာလို့စစ်ကောင်စီတပ်နဲ့နှိဆက်သူတယောက်ကပြောပါဗျ။ဘိုကလေးမြို့နယ်မှာစစ်တပ်ကအာဏာသိမ်းပြီးနောက် COVID-19 ရောဂါဖြစ်ပွားတဲ့အချိန် mass murder လို့ဆိုပြီးအရသာတွေကိုစစ်ကောင်စီတပ်နဲ့ရဲတွေကဖမ်းဆီးပြီးဒဏ်ငွေ2000စီရိုက်ခဲ့သေးတယ်လို့ဒေသခံတွေစီကနေသိရပါဗျခင်ဗျာ။AR တိုင်းပိုကလေးမြို့နယ်နဲ့တာပေါင်းမြို့နယ်တွေမှာအခုရက်ပိုင်းလေပြင်းတိုက်ခတ်လို့လူနေအိမ်၅လုံးပျို့ကျခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ပိုကလေးမြို့နယ်ချောင်းပြဲကြီးကျွရအုပ်စုချောင်းပြဲကြီးကျွရမှာ
အော်တိုဘားလာ၂ရက်နေ့လယ်ပိုင်းကမိုးသည်ထန်စွာရွာသွန်းပြီးရုတ်တရက်လေပြင်းတိုက်ခတ်ခဲ့တဲ့အတွက်နေအိမ်နှလုံးပြိုကျခဲ့တယ်လို့ဆိုပါရယ်။ချောင်ပြဲကြီးရွာကဥနေစိုးနဲ့ဥကိုစင်တို့ရဲ့ဒဏီမိုးဒဏီကဝခင်းအိမ်နှလုံးပြိုကျတာဖြစ်ပြီးနေအိမ်ပျက်စီးတဲ့မိသားစုကိုကျေးရွာကဖုန်းတော်ကြီးချောင်းကိုခိတ္တရွှေ့ပြောင်းပေးထားရတယ်လို့ဒေသခံကုညီကယ်ဆယ်အဖွဲ့ဝင်တယောက်ကပြောပါရယ်။တာပေါင်းမြို့နယ်ကြားရဲကျေးရွာအုပ်စုမန်တိုင်ကျေးရွာမှာလည်းစက်တင်ဘာလ17ရက်ကရုတ်တရက်လေပြင်းတိုက်ခတ်ခဲ့လို့နေအိမ်တလုံးပြိုကျပျက်စီးခဲ့ပြီးစက်တင်ဘာလ20ရက်နေ့တုန်းကလည်းဖျားနီကျေးရွာအုပ်စုဖျားနီကျေးရွာမှာနေအိမ်နှလုံးလေပြင်းထန်ကြောင့်ပြိုကျပျက်စီးခဲ့တယ်လို့သိရပါတယ်။လေပြင်းထန်ကြောင့်ပြိုကျပျက်စီးခဲ့တဲ့အိမ်တွေကဓဏီမိုးဓဏီကာနေအိမ်တလုံးနဲ့တမိုးပြင်ကာနေအိမ်တွေဖြစ်ပြီးလူတွေတရိတ်ဆန်တွေထိခိုက်သေဆုံးတာမရှိခဲ့ဘူးလို့ဒေသခံတယောက်ကပြောပါတယ်။အဲ့ဒီလေပြင်းထန်ကြောင့်ပျက်စီးခဲ့ရတဲ့နေအိမ်၅လုံးကဒေသခံအယောက်20အိုမဲအိမ်မဲဖြစ်ခဲ့ရပြီးနေအိမ်ပြန်ဆောက်ဖို့အခက်အခဲတွေဖြစ်ပေါ်နေတယ်လို့ဒေသခံတွေစီကနေသိရပါပါခင်ဗျာ။စကိုင်းတိုင်းဘူးတလင်မြို့နယ်မောင်းထောင်ရွာအထက်တန်းကျောင်းနဲ့စစ်ရုံအဆောက်အုံတွေကိုစစ်တပ်ကလေကြောင်းကနေအော်တိုဘားလာ၂ရက်နှစ်နေလပိုင်းကဘုံကျဲတိုက်ခိုက်သွားတယ်လို့မောင်းထောင်ရွာဒေသခံတွေကပြောပါတယ်။လေရင်နဲ့ဘုံ၃လုံးကျဲချသွားပြီးစက်တနက်တွေနဲ့ပါပြစ်ခတ်သွားကဒေသခံတွေလည်းကြောက်လန့်ပြီးရွာထဲကနေထွက်ပြေးနေကြလို့ထိခိုက်ပျက်စီးမှုတွေကိုတော့မသိရသေးဘူးလို့မောင်းထောင်ရွာဒေသခံတူကပြောပါရယ်မောင်းထောင်ရွာကိုဘုံကျဲချတဲ့လေရင်နှစီးဟာတတဦးလေတက်ကတက်လာတဲ့ Jet Fighter တစ်စီးနဲ့မဲထီလာမြို့ရှန်တက်ကတက်လာတဲ့ Jet Fighter တစ်စီးဖြစ်တယ်လို့သိရပါရယ်လေရင်ကအထက်ကစာတင်ကျောင်းနဲ့စေယုံကိုကျဲသွားတာဖြစ်ပြီးစေယုံနဲ့စာတင်ကျောင်းကအဆောက်အုံတချို့ပျက်စီးမှုတွေရှိတယ်လို့ရွာလေကဓမာယုံလည်းအနည်းငယ်ပျက်စီးသွားခဲ့ပါရယ်ဒေသခံတူကတော့အနည်းငယ်ဒဏ်ရာရရှိခဲ့တယ်လို့ဘူးတလင်ပြည်သူ့ကာကွယ်တပ်ကတာဝန်ရှိသူတူကပြောပါရယ်မောင်းထောင်ရွာဟာစက်တင်ဘာလ30ရက်နေ့ကစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်တပ်တွေတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တဲ့စီပါရွာနဲ့အနီးဆုံးမှာရှိတဲ့ကျေးရွာတွေဟာဖြစ်ပြီးစစ်ကောင်စီဘက်ကမောင်းထောင်ရွာစာတင်ကျောင်းနဲ့ဆေးရုံမှာပြည်သူ့ကာကွယ်တပ်တွေစခန်းချတဲ့အထင်နဲ့အခုလိုလာရောက်ပစ်ခတ်တာဖြစ်နိုင်တယ်လို့လည်းဒေသခံတွေကသုံးသပ်ထားပါရယ်ခင်ဗျာမန္တလေးတိုင်းကြောက်ဆယ်မြို့နယ်အရှိရီပြားတော်ကျေးရွာနာကချောင်းထဲကိုကားနဲ့ဖြတ်ကူးတဲ့အချိန်တောင်ကျချောင်းရီကြောင့်ကားမောင်းလာတဲ့စစ်ကောင်စီတပ်ကဒုဗိုလ်မှူးကြီးတူတင်ဆုံသွားတယ်လို့ဒေသခံတွေကပြောပါရယ်အော်တိုဘားလာတရက်နေ့ကရေကျော်ဧရိယာထဲမှာရေရှိနေတဲ့အချိန်ဖြတ်ကူးသွားတာဖြစ်ပြီးချောင်းအလဲကောင်လောက်မှာတဲနစ်ပြီးကားဆက်ရသွားတာကြောင့်တပ်ဖက်ကမ်းပေါ်မရောက်တော့ဘဲတောင်ကျရီနဲ့ကားရောလူပါမျိုးပါသွားတာကိုဒေသခံတွေကမြင်လိုက်ရတယ်လို့ဒေသခံတူကပြောပါရယ်ပြေကရအော်တိုဘားလာတရက်နေ့ကမန္တလေးတိုင်းတွင်နေရာကွက်ပြီးမိုးကြီးခဲ့တာဖြစ်တာကြောင့်အခုမျောပသွားတဲ့ကားက Toyota Probox အမျိုးအစားဖြစ်ပြီးကြောက်စဲမြို့နယ်စင်မင်းဘီလက်မြေစက်ရုံနာကတောင်ကျချောင်းထဲမှာတောင်ကျရင်နဲ့မျောသွားတာလို့ဆိုပါရယ်အခုတေဆုံးသွားတဲ့သူကစစ်တပ်ပိုင်းစင်မင်းဘီလက်မြေစက်ရုံရဲ့ဒုစက်ရုံမူဒုဗိုလ်မူကြီးညီစောဖြစ်ပြီးအော်တိုဘားလာနေ့ရက်နေ့မနက်ပိုင်းမှာတော့သူ့ရဲ့ရုပ်အလောင်းကိုတေဆုံးလျက်ပြန်တွေ့ခဲ့ကကားလဲကျေမွားနေပြီးအလောင်းကိုလည်းခက်ခက်ခဲခဲပြန်ထုတ်ခဲ့ရတယ်လို့စင်မင်းပီလက်မြေစက်ယုံကဝန်ထမ်းတူက DPP ကိုပြောပါရယ်တေဆုံးသူစင်မင်းပီလက်မြေစက်ယုံရဲ့ဒုစက်ယုံမူဒုဗိုလ်မူကြီးညီစောဟာ OTS Apexin 89ကျောင်းဆင်းဖြစ်တယ်လို့နှိဆက်သူတွေစီကနေသိရပါရယ်ခင်ဗျာရန်ကုန်တပည့်ရဲဘော်တွေဖြစ်တဲ့ကိုဖိုးသားကိုမဲကြီးမမြမြင့်စုနဲ့မနင်းဤခိုင်တို့ကိုစက်တင်ဘာလ19ရက်နေ့မှာစစ်ကောင်စီတပ်ကဖမ်းဆီးသွားပြီးတဲ့နောက်စက်တင်ဘာလ20ရက်နေ့မှာရန်ကုန်မြို့ပြတပိတ်ရဲဘော်တွေနေထိုင်ရနေအိမ်သုံးအိမ်လုံးကိုစစ်ကောင်စီအဖွဲ့တွေကအင်အားအများပြားနဲ့ဝင်ရောက်စီးနှင်းခဲ့တယ်လို့သိရပါဗျ။ဖမ်းဆီးခံရတဲ့ကိုဖိုးသားရဲ့တောင်းကလာပါမြို့နယ်ကနေအိမ်ကိုဖမ်းဆီးခံရတဲ့19ရက်နေ့မှာပဲဝင်ရောက်စီးနှင်းခဲ့ပြီးနောက်တရက်ညနေပိုင်းမှာတော့ရန်ကုန်တပိတ်တွေကိုဥဆောင်လှုပ်ရှားနေတဲ့ကိုနန်းလင်းနေအိမ်နဲ့တခြားရဲဘော်တယောက်ရဲ့နေအိမ်တွေကိုဝင်ရောက်စီးနှင်းခဲ့တာဖြစ်ပါတယ်။အဲ့ဒီလိုစီးနှင်းရမှာချန်တကားအိမ်တကားတွေကိုချိုးဖျက်ကာအိမ်တွင်းကပစ္စည်းတွေကိုလည်းသိမ်းဆီးယူဆောင်သွားတယ်လို့ကိုနန်းလင်းက DPP ကိုပြောပါရယ်စစ်ကောင်စီတပ်တွေမလာခင်အချိန်မှာပဲကြိုတင်တင်းရှောင်နိုင်ခဲ့တဲ့အတွက်လက်ရှိအချိန်မှာတော့ကိုနန်းလင်းနဲ့တခြားသောရဲဘော်တွေဟာလွတ်မြောက်ရာနေရာမှာရောက်ရှိနေပြီလို့ဆိုပါရယ်ကိုဇော်လင်းထုတ်ခေါ်ဖိုးသားကတက္ကသအကြောင်းသားဟောင်းများအင်အားစုရဲ့တွဲဖက်တီထောင်သူအလွတ်တန်းတပ်ပုံသတင်းတောက်ဖြစ်ပြီးကိုအောင်မင်းခိုင်ခေါ်မဲကြီးနဲ့မမြမြင့်စုတို့ကလူငယ်တပိတ်ကော်မတီ YSC ကဖြစ်ကမနင်းဤခိုင်ကတော့နိုင်ငံရေးအကျဉ်းသူဟောင်းတယောက်ဖြစ်ပါတယ်။သူတို့လျှောက်ကိုတော့ရန်ကုန်မှာကုံစင်းနှောင်းကြဆင်းရေးဆန္ဒပြပွဲလှုပ်ဆောင်အပြီးအပြန်မှာဖမ်းဆီးခံခဲ့ရတာဖြစ်ပြီး
စစ်ကြောရေးမှပြင်းပြင်းထန်ထန်နှိပ်စက်စစ်ကြောခံနေရတယ်လို့သိရပါပါတယ်ခင်ဗျာ။ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကလည်းကအင်အားပြင်းယာဂီတိုင်ဖုန်းမုန်တိုင်းနောက်ဆက်တွဲရေကြီးရေလျှံမှုတွေကြောင့်မြန်မာနိုင်ငံမှာရေဘေးသင့်ပြည်သူတသန်းကျော်ထိရှိလာနေပြီးကနအိုးစမ်းစစ်ချက်တွေအရအဲ့ဒီတည်းမှာအမျိုးသမီးနဲ့ကလေးတငယ်60ရာခိုင်နှုန်းနီးပါးပါဝင်နေတယ်လို့သိရပါပါတယ်။Gender and Humanitarian Action Working Group GIHAWG အဖွဲ့ကအော်တိုဘာလာတရက်ထုတ်ပြန်တဲ့အစီရင်ခံစာထဲမှာအခုလိုဖော်ပြထားတာဖြစ်ပြီးနိုင်ငံတော်ဝန်တိုင်းဒေသကြီးနဲ့ပြည်နယ်၁၁ခုကမြို့နယ်ပေါင်း80ကျော်မှာထိခိုက်ပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။ဒါအပြင်ရေပေးကြောင့်သေဆုံးသူဦးရေ360ထက်မနည်းရှိခဲ့ပြီးလူအယောက်100လောက်ပျောက်ဆုံးနေတယ်လို့လည်းအစီရင်ခံစာထဲမှာဖော်ပြပါတယ်။ရေကြီးရေလျှံမှုတွေကြောင့်ပြည်ရင်းရွှေ့ပြောင်းနေထိုင်ရသူတွေကိုဝင်ဆောင်တဲ့မြို့တိုင်းမိခင်တွေကလေးတငယ်တွေနဲ့တက်ကြီးရွယ်အိုတွေအပါအဝင်ထိခိုက်လွယ်အုပ်စုတွေကိုအကျိုးသက်ရောက်စေခဲ့ပြီးအဲ့ဒီတဘာဝအဖေးကြောင့်လက်ရှိအားနည်းချက်တွေကိုပုံမဆိုးသွားစေတယ်လို့လည်းဆိုပါရယ်မုံတိုင်းတန်အပြင်းထန်ဆုံးခံစားခဲ့ရတဲ့ဒေသတွေကတော့နေပြည်တော်မန္တလေးမကွေးပဲခူးစကိုင်းတနင်္သာရီတိုင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမွန်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့ဖြစ်တယ်လို့ဆိုပါရယ်ဒါအပြင်ရေကြီးရေလျှံမှုတွေကြောင့်ကောက်ပဲသီးနှံတွေလယ်မြေတွေနဲ့တရိတ်ဆန်ထားမောင်းများစွာရေနှိမ့်မြုပ်ခဲ့ပြီးလူမှုအတိုင်းဝန်းရအတံမဝန်းကျောင်းလုပ်ငန်းတွေကိုတိတိတသာထိခိုက်စေခဲ့တယ်လို့လည်းဆိုပါရခင်ဗျာ။ရန်ကုန်တိုင်းလှေကူးမြို့နယ်အမှတ်3လမ်းမနဲ့အမှတ်9လမ်းမကိုချိတ်ဆက်ထားတဲ့လမ်းမှာအော်တိုဘားလာ2ရက်မနက်7:00နာရီလောက်ကဆိုင်ကယ်တစ်စီးမြောင်းနေပြောကြခဲ့လို့လူ9ဦးသေဆုံးခဲ့တယ်လို့မြို့ကန်လူမှုကူညီရေးအစ်တွေကပြောပါရတယ်။အဲ့ဒီဆိုင်ကယ်ပေါ်မှာလှေကူးမြို့မှစခန်းကအသက်30အရွယ်ရဲတပ်ဖွဲ့ဝင်တယောက်နဲ့ကယ်ရီမောင်းနှင်သူအမျိုးသားပါဝင်ပြီးအမှတ်3လက်မပေါ်ရှိစစ်ကောင်စီလုံခြုံရေးကိတ်ကိုဦးတည်မောင်းနှင်လာရင်အသစ်ဆောက်လုပ်ထားတဲ့ရင်းနှုတ်မြန်းကုန်ကိုဝင်တိုက်ခဲ့တာဖြစ်ပါတယ်။နှစ်ယောက်စလုံးအုတ်ထုတ်မပါဘဲလာရကနေဆိုင်ကယ်အရှိန်လွန်ပြီးမြန်းကုန်နဲ့ရိုက်မိကတိုက်ဆုံသွားတာလို့ဆိုပါတယ်။မြို့ကန်ကယ်ဆယ်ရေးအဖွဲ့ဝင်တူကကယ်ဆယ်ရေးအဖွဲ့ရေးစီရောက်ရှိချိန်မှာတော့ကယ်ရီသမားမှာရင်ဘတ်ဆုပ်ပြတ်သွေးထွက်တန်ရာရဲတပ်ဖွဲ့ဝင်မှာဘဲဘက်ဦးကောင်ထိခိုက်မိထားပြီးနားနဲ့နှာခေါင်းသွေးထွက်တံရရီနဲ့ပွဲချင်းပြီးတည်ဆုံနေပါဗျ။သေဆုံးရုပ်အလောင်းတွေကိုရပ်ဘက်အသင်းရှင်နဲ့လက်ကူးမြို့နယ်ဆေးရုံရင်ခွဲဌာနကိုပို့ဆောင်ပေးထားကြပါရယ်ခင်ဗျာ။ကချင်ပြည်နယ်တပြည်နယ်လုံးတိုင်းတာနဲ့ဖုန်းလိုင်းအင်တာနက်လိုင်းတွေကိုစစ်ကောင်စီကဖြတ်တောက်ထားတာဖြစ်လို့တိုက်ပွဲကြောင့်နေရာစွန့်ခွာထွက်ပြေးနေရတဲ့စစ်ရှောင်ပြည်သူတွေနဲ့ကချင်ပြည်နယ်တွင်းကပြည်သူတွေသတင်းအချက်အလက်ရရှိမှုနဲ့တနေရာနဲ့တနေရာဆက်သွယ်ရေးအတွက်ပါခက်ခဲတွေဖြစ်နေတယ်လို့မန်စီမြို့နယ်ကဒေသခံတူကပြောပါရယ်ဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်နေတာနှစ်လကျော်ရှိလာပြီဖြစ်တယ်လို့တိုက်ပွဲတွေကြောင့်မိသားစုဝင်တွေနဲ့အဆက်အသွယ်ပြတ်တောက်နေကြောင်းတိုက်ပွဲချင်းတွေနဲ့ကုန်စင်းတို့နဲ့ပတ်သက်တဲ့သတင်းအချက်အလက်တွေပါမရရှိတဲ့အခြေအနေဖြစ်နေတယ်လို့မန်စီမြို့နယ်ကတိုက်ပွဲရှောင်နေတဲ့ပြည်သူတူကပြောပါရယ်လက်ရှိမှာလည်းကချင်လွတ်မြောက်ရေးတပ်မတော်ကတင်ပိုက်ထားတဲ့ဒေသတွေမှာလက်စစ်မီတွေလည်းပြတ်တောက်နေတာကြောင့်ရုံးမြင့်တန်ကြားတွေကနေသတင်းချက်လက်ရရှိဖို့လည်းခက်ခဲနေပါဗျ။ဖုန်းလိုင်းနဲ့အင်တာနက်လိုင်းအပြင်လက်စစ်မီပြတ်တောက်နေတဲ့ဒေသတွေမှာသတင်းချက်လက်ရရှိဖို့ရေဒီယိုတွေကိုအသုံးပြုနေရသလိုတဆင်စကားတဆင်နဲ့သတင်းချက်လက်တွေကိုဝေမျှနေကြရတယ်လို့မန်စီမြို့နယ်ကထွက်ပြေးတင်ဆောင်နေရတဲ့ပြည်သူတို့ကပြောပါဗျ။ဖုန်းလိုင်းပြတ်တောက်သွားတာကြောင့်နိုင်ရေးကိစ္စတွေပေါ်ပေါက်ရင်လည်းအဝေးရောက်နေတဲ့မိသားစုဝင်တွေကိုအကြောင်းကြားအသိပေးလို့မရနိုင်တဲ့အခြေအနေထိဖြစ်နေတယ်လို့မန်စီမြို့နယ်ကဒေသခံတူကဆက်ပြောပါဗျ။ဝိုင်းမော်မြို့နယ်ကဒေသခံတူကလည်းကချင်ပြည်နယ်အတွင်းမှာဖုန်းလိုင်းတွေပြတ်တောက်နေရတဲ့ပတ်သက်ပြီးတော့ကချင်ပြည်နယ်ဟာစစ်ပွဲတွေဆက်ပြင်းထန်နေစေဖြစ်တာကြောင့်လုံခြုံရေးနဲ့ပတ်သက်တဲ့သတင်းချက်လက်တွေမရရှိတော့သလိုတိုက်ပွဲနီးကပ်လာမှာလေကြောင်းတိုက်ခိုက်မှုနဲ့ဘုံကျဲတိုက်ခိုက်မှုတွေနီးကပ်လာမှာထွက်ပြေးတိမ်းရှောင်တာတွေပြုလုပ်ရတယ်လို့ပြောပါရခင်ဗျာ။လုပ်ငန်းခွင်အငင်းပွားမှုတွေနဲ့ပတ်သက်လို့သက်ဆိုင်ရာအလုပ်သမားရုံးကထိရောက်အောင်ဖြေရှင်းပေးတာမရှိဘဲအလုပ်သမားကတရားစွဲဆိုဖို့လွှဲပြောင်းစေခိုင်းတာတွေများလာတယ်လို့အလုပ်သမားရေးလှုပ်ရှားသူတွေစီကနေသိရပါဗျ။အလုပ်သမားရဲ့နင့်နာမှုရပိုင်ခွင့်တွေနဲ့ပတ်သက်လို့တရားမမှုအနေနဲ့တရားစွဲဆိုခိုင်းတာကြောင့်အလုပ်ရှင်နဲ့ထိတ်တိုက်တရားရင်ဆိုင်မှုအလုပ်သမားတွေမှာအခက်အခဲဖြစ်စေတယ်လို့သူတို့ကပြောပါဗျ။တခြားအလုပ်မလုပ်ရတော့ဘဲရုံးချင်းနေပဲတက်နေရတော့မဲ့ပုံဖြစ်နေတာကြောင့်အလုပ်သမားရုံးရဲ့အဲ့ဒီလိုစေခိုင်းတဲ့လောက်ရကအလုပ်ရှင်ကိုပိုအားကောင်းအောင်လုပ်ပေးသလိုဖြစ်နေတယ်လို့ပြည်တွင်းအလုပ်သမားရေးလှုပ်ရှားသူတယောက်ကပြောပါရယ်ဒီလိုတရားစွဲဆိုခိုင်းတာကြောင့်စိတ်ပြက်ပြီးရပိုင်ခွင့်ဆုံးရှုံးခံလိုက်တဲ့အလုပ်သမားတွေရှိနေတယ်လို့လည်းအလုပ်သမားရေးလှုပ်ရှားသူတွေကဆိုပါရယ်တည်ဆဲအလုပ်သမားဥပဒေထဲမှာအကျိုးရပိုင်ခွင့်အတွက်နင့်နာသူအလုပ်သမားကတရားစွဲဆိုနိုင်တယ်ဆိုတဲ့အချက်ကိုကင်ဆွဲကအလုပ်သမားရုံးတွေကခေါင်းဆောင်ကျင့်သုံးနေကြတာဖြစ်တယ်လို့သွေးစည်းညညွတ်သောသမဂ္ဂများအဖွဲ့ချုပ် SDUM ရဲ့တာဝန်ရှိသူတယောက်ကပြောပါရယ်အဲ့ဒီလိုအလုပ်သမားကအလုပ်ရှင်ကိုတရားစွဲဆိုဖို့စေခိုင်းတာဟာ
အရသာအစိုးရလက်ထက်ကလေးကရှိကြတာဖြစ်ပြီးအခုချိန်မှာပုံများလာတဲ့အနေအထားဖြစ်တယ်လို့ဆိုပါရယ်လက်ရှိမှာ SDUM ကအလုသမားတွေတရားစွဲဆိုနာကူညီပေးထားတဲ့အမှု15မှုလောက်ရှိနေပြီးအလုသမားတွေအနေနဲ့ညနာမှုတွေပေါ်အရှုံးမပေးဖို့ကိုလည်းသူကတိုက်တွန်းပါရယ်တရားရင်မဆိုင်မဲ့အရှုံးပေးလိုက်ရင်အလုရှင်တွေဘက်ကပိုအတင်ရဲလာမှာဖြစ်တယ်လို့လည်းသူကပြောပါရယ်ခင်ဗျာပထမဆုံးသတင်းအနေနဲ့ချမ်းပြည်နယ်မြောက်ပိုင်းနောင်ချုံနဲ့တီဘောမြို့တို့မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေဆဲဖြစ်တယ်လို့ TNLC ကနေသိရပါဗျ။နောင်ချုံမြို့တောင်ခမ်းကျွရအနီးကအမှတ်900နှစ်နဲ့354တို့မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့တီဘောမြို့ကတရင်903 904 23တို့မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပါဗျ။တရင်903နဲ့904တို့ကိုသိမ်းပိုက်နိုင်ထားတာမရှိသေးပေမဲ့စစ်ကောင်စီတပ်တွေဘက်ကတော့အကြဆုံးများနေတယ်လို့ TNLC သတင်းပြန်ကြားရေးတာဝန်ခံရွေးရဦးက DPP ကိုပြောပါရယ်စစ်ကောင်စီတပ်ဟာနောင်ချုံမြို့တောင်ခမ်းကအမြောက်တပ်တွေမကြစေရအတွက်ရှမ်းပြည်နယ်တောင်ပိုင်းရဆောင်းမြို့နယ်ကြောက်ကူကနေစစ်အင်အားဖြည့်တင်းနေတယ်လို့ဝေဟင်ကနေလည်းလက်နက်ခဲယံရိခါတွေကိုဖြည့်တင်းပေးနေတယ်လို့ TNL ကဆိုပါရယ်စစ်ကောင်စီတပ်ဟာ TNL သိမ်းပိုက်ထားတဲ့တီဘောနောင်ချုံမြို့တို့ကအရသာပြစ်မှတ်တွေကိုနေ့စဉ်ဘုံကျဲတိုက်ခိုက်နေတဲ့အတွက် TNL ထိန်းချုပ်နယ်မြေတွင်းကပြည်သူတွေထိခိုက်ဒေဆုံးမှုတွေရှိနေပါရယ်တီဘောမြို့မှာစက်တင်ဘာလတလအတွင်းအရသာပြစ်မှတ်တွေကိုဥတီကစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အရသာပြည်သူ26ယောက်သေဆုံးက41ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်48လုံးပျက်စီးခဲ့တယ်လို့ TNL ကအသိပေးထားပါတယ်ခင်ဗျာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF နဲ့အာရခတပ်တော် A ထိန်းချုပ်ထားတဲ့နေမြေတွေမှာစစ်ကောင်စီကသံကောင်းစင်းကောက်ယူနိုင်တာမျိုးမရှိဘူးလို့ဒေသခံတွေစီကနေသိရပါတယ်စစ်ကောင်စီကအော်တိုဘားလာတရက်ကစပြီးနိုင်ငံတော်ဝန်သကောင်စင်းကောက်ယူနေပေမဲ့ MTY PDF ထိန်းချုပ်ထားတဲ့နယ်မြေလေးခုလောက်နဲ့ AA ထိန်းချုပ်နယ်မြေတွေမှာတော့သကောင်စင်းကောက်ယူနိုင်တဲ့အခြေအနေမရှိဘူးလို့ဆိုပါရယ်။ဒါအပြင်ရခိုင်ပြည်နယ်ကဒေသတချို့မှာလည်းမြို့ပေါ်လာတာသကောင်စင်းကောက်ယူနိုင်တယ်လို့တော်လိုင်းရင်တပ်ဖွဲ့တွေနဲ့ဒေသခံတွေကပြောပါရယ်။လက်ရှိထိန်းချုပ်ထားတဲ့နောင်ချိုစင်ကူမရရတဲ့ကဒေသတချို့နဲ့တပိတ်ချင်းဒေသတွေမှာစစ်ကောင်စီဘက်ကသကောင်စင်းကောက်ယူတဲ့ကိစ္စကိုလုံးဝပြုလုပ်နိုင်တာမရှိဘူးလို့ MDY PDF ရဲ့ပြန်ကြားရေးတာဝန်ခံကိုအော့စမွန်ကပြောပါလဲ။ဒါအပြင်ရခိုင်ပြည်နယ်မှာဆိုရင်လည်းစစ်တွေအန်၊ကြောက်ဖြူ၊တောင်ကုန်းမြို့၊မန်အောင်၊ခွားမြို့တွေမှာသာစစ်ရင်ကောက်ယူနိုင်ပြီး AA ထိန်းချုပ်ထားတဲ့မြို့နယ်ဆဲကူမှာတော့သကောင်စင်းမကောက်နိုင်ဘူးလို့ကြောက်တော်မျိုးကန်တယောက်ကပြောပါလဲ။ဒီလိုတော်လိုင်းတပ်ဖွဲ့ထိန်းချုပ်နေမြေတွေမှာသကောင်စင်းမကောက်ယူနိုင်တာကြောင့်စစ်ကောင်စီရဲ့သကောင်စင်းဟာမှန်ကန်မှုမရှိနိုင်ပဲအဲ့ဒီနယ်မြေကစည်ရင်တွေကိုလာဝကမှာရှိတဲ့စည်ရင်တွေနဲ့ဖြည့်ဆွက်ကစည်ရင်လိမ့်နိုင်တယ်လို့တော်လိုင်းအဖွဲ့တွေကသုံးသပ်ထားပါတယ်။သကောင်စင်းမကောက်ယူခင်ကစစ်ကောင်ဆောင်ဟာတော်လိုင်းအဖွဲ့တွေကိုငြင်းချင်ရင်ဆွေးနွေးဖို့ကမ်းလှမ်းခဲ့ပေမဲ့တော်လိုင်းအဖွဲ့တွေဘက်ကတုံ့ပြန်မှုမရှိခဲ့ပါဘူးခင်ဗျာ။ချင်းပြည်နယ်ပလဝါမြို့နယ်နဲ့ရခိုင်ပြည်နယ်ကြောက်တော်မြို့နယ်တို့ကိုကုန်စီပို့ဆောင်နေတဲ့ပလဝါမြို့နယ်မောင်နှမကျွော်ကဆက်လီသမား၃ဦးလမ်းခရီးမှာတပ်ဖြတ်ခံလိုက်ရတယ်လို့ဒေသခံတွေကပြောပါရယ်အခုတေဆုံးသွားသူတွေဟာအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်နဲ့ရခိုင်ပြည်နယ်ကြောက်တော်မြို့ကိုဆက်သွယ်ထားတဲ့ကုန်သွယ်ရေးလမ်းကြောင်းမှာကုန်စီတွေကိုဆက်လီအငါပို့ဆောင်နေကြသူတွေဖြစ်ပါရယ်အသက်ခံရသူတွေဟာပလဝါမြို့နယ်မောင်နှမကျွော်ကအသက်62နှစ်အရွယ်အမျိုးသားနဲ့အသက်26နှစ်နဲ့73နှစ်အရွယ်သားဖြစ်သူနဲ့မြေဖြစ်သူတို့ဖြစ်တယ်လို့ဒေသခံတွေကပြောပါရယ်သူတို့သုံးဦးဟာစက်တင်ဘာလ10ရက်နေ့ကလေးကပလဝကနေကြောက်တော်မျိုးကိုဆက်လီနဲ့ကုန်စီပို့ဆောင်ရကနေမိသားစုနဲ့အဆက်အသွယ်ပြတ်တောက်သွားကြတာဖြစ်ပြီးစက်တင်ဘာလ20ရက်နေ့မှာတော့ပလဝမြို့နယ်မွန်တောင်ကျွော်နာမှာသူတို့သုံးဦးရဲ့ရုပ်အလောင်းတွေကိုရှာဖွေတွေ့ရှိခဲ့ကြတာဖြစ်တယ်လို့အချင်းတွေကိုသိရှိတဲ့ဆက်လီသမားတဦးကပြောပါရယ်အဲ့ဒီဖြစ်စဉ်ကြောင့်တခြားဆက်လီသမားတွေနဲ့ခီးသွားတွေလည်းတော်တော်လေးကိုစိုးရိမ်နေကြပြီးဒေသအာဏာပိုင်တွေအနေနဲ့လုံချုံရင်နဲ့တရားဥပဒေစိုးမိုးရေးအတွက်ပုံပြီးဖြည့်ရှင်းတင်တယ်လို့ဆိုပါရယ်အခုတည်ဆုံခဲ့ကြတဲ့ဆက်လီသမား3ဦးရဲ့ရုပ်အလောင်းတွေမှာဓာတ်ခုတ်ရာတွေလည်းပါတာကြောင့်တမင်ယူရပြီးတက်ဖြတ်ခံရတာဖြစ်ပြီးဘသူတွေကတက်ဖြတ်သွားလဲဆိုတာကိုတော့အခုချိန်အထိမသိရှိရသေးပါဘူးပလဝါမြို့နယ်ကိုအာရခတပ်တော် A ကဇန်နဝါရီလကလေးကတင်ပိုက်ထားတာဖြစ်ပြီးလက်ရှိမှာတော့ပလဝဒေသခံတွေပါဝင်တဲ့အုပ်ချုပ်ရေးကိုဖော်ဆောင်ထားတယ်လို့ AA ဘက်ကပြောဆိုထားပါတယ်ခင်ဗျာရှမ်းပြည်နယ်တောင်ပိုင်းနဲ့ကရင်နီဆက်ဖဲခုံမြို့နယ်မှာရှိတဲ့လက်ဤကျွော်ရဲ့တာမုံမှာတည်ထားတဲ့ဇီရီတဆူကဖျားဆင်းနူရော်တွေဟာအော်တိုဘားလာတရက်နှစ်မှာဖျက်ဆီးခံရတယ်လို့ဒေသခံတွေကပြောပါတယ်။ဇီရီမှာရှိတဲ့ဆင်းနူရော်ခုနှစ်ခုထပ်မနေဥကောင်ဖျက်ခံထားရတာဖြစ်ပြီးဒေသခံတွေကအော်တိုဘားလာတရက်ည၈နာရီကျော်မှသတိထားမိတာလို့ဆိုပါတယ်။
ဘာရွယ်ချက်နဲ့လုပ်တယ်ဆိုတာကိုမသိရသေးပေမဲ့ဘာသာရေးမိုင်းတိုက်တာမျိုးဖြစ်နိုင်တာဘယ်သူလုံးမမသိရသေးဘူးလို့လက်ဤကျွေရဒေသခံတယောက်ကပြောပါရယ်ဖျားစင်းနူတော်တွေဖျက်ဆီးခံရမှုပေါ်နိုင်ငံရေးနဲ့ဘာသာရေးအထီးကယုံကိုဥတီစေဖို့အတွက်ဖန်တီးလှုပ်ဆောင်နေတယ်လို့ထင်မြင်ကြပြီးပြင်းပြင်းထန်ထန်ကန့်ကွက်နေကြောင်းကိုကီနီမျိုးသားများကကွယ်တက်စစ်ပြူအမတ်တင်နဲ့အမတ်ရှစ်တို့ကဒီကနေ့မှထုတ်ပြန်ထားပါရယ်ပြစ်မှုကျူးလွန်သူကိုရှာဖွေဖို့အတွက်ကြေးရွာမှာရှိတဲ့အုပ်ချုပ်ရေးမှုတွေဖဲခုံစုပေါင်းအုပ်ချုပ်ရေးကောင်စီအဖွဲ့တွေနဲ့အတူပူပေါင်းဆောင်ရွက်အရေးယူသွားမယ်လို့လည်းဆိုပါရယ်လေဤကျွေရကတောင်ပေါ်မှာတည်ထားတဲ့ဖရာကကိုဗစ်ကာလအပြီးမှာပြန်လည်မွတ်မံတည်ထားတာဖြစ်ပြီးဘာသာရေးအထူးကြုံတွေဖြစ်ပေါ်လာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်ခင်ဗျာဆီယာနာတိမ်ပြီးတဲ့ချိန်နောက်ပိုင်းတနင်္ဂနွေလောင်းကအကျဉ်းထောင်တွေမှာဆေးဝါးဆောက်ရှောက်မှုလုံလောက်စွာမရရှိတဲ့အတွက်နှစ်စဉ်နိုင်ငံရေးအကျဉ်းသား10ယောက်ထက်မနည်းသေဆုံးနေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအကျဉ်းသားများကွန်ရက် PPNMC ကနေသိရပါတယ်2024ခုနှစ်ဇန်နဝါရီလကနေစက်တင်ဘာလအထိအကျဉ်းထောင်တွေမှာဆေးဝါးဆောက်ရှောက်မှုလုံလောက်စွာမရရှိတဲ့အတွက်နိုင်ငံရေးအကျဉ်းသား11ယောက်နဲ့ရဲစီဒီအန်တယောက်တည်ဆုံးခဲ့တယ်လို့ PPNM ကအောက်တိုဘာလ1ရက်နေ့မှာထုတ်ပြန်ပါတယ်။အခုလိုတည်ဆုံးနေရတာဟာထောင်ဝင်းစားပါဆင်မှာဆေးဝါးတွေကန့်သက်ခံရတယ်လို့ထောင်ရင်းကျမ်းမာရေးဆောက်ရှောက်မှုလည်းလုံလောက်စွာမရရှိတဲ့အတွက်အရေးကြီးလူနာတွေကိုပြင်ပဆေးရုံမှာအချိန်နဲ့တပြေးညီကုသခွင့်မရရှိတာကြောင့်လို့မြန်မာနိုင်ငံလုံးဆိုင်ရာအကျဉ်းသားများကွန်ရက်ကဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းဦးကပြောပါတယ်။ဒါအပြင်အကျဉ်းထောင်တွေမှာဆရာဝန်လုံလောက်စွာမရှိသလိုတာဝန်ကျတဲ့ဆရာဝန်တချို့ကလည်းတာဝန်ချိန်မှာပြက်ကွက်နေတဲ့အတွက်နိုင်ငံရေးအကျဉ်းသားတွေတည်ဆုံးခဲ့ရတယ်လို့ဆိုပါရယ်ပြီးခဲ့တဲ့2023ခုနှစ်အတွင်းဆေးဝါးဆောက်ရှောက်မှုလုံလောက်စွာမရရှိတာကြောင့်နိုင်ငံရေးအကျဉ်းသား18ဦးတည်ဆုံးခဲ့တယ်လို့ PPNN ကထုတ်ပြန်ထားပါတယ်ခင်ဗျာဘူတလင်တိုက်ပွဲမှာစစ်ကောင်စီဘက်က32ဦးတည်ဆုံးက3ပန်း42ဦးဖမ်းမိပြီးလက်နက်မျိုးစုံအလက်90ကြည်မျိုးစုံတို့ကိုတင်စီရမိခဲ့ကကြည်အမျိုးသားတွေကိုတော့တည်တည်ချာချာစစ်စစ်နေစေဖြစ်တယ်လို့ចောင်းသားလက်ယုံတက်တော်ကထုတ်ပြန်ပါတယ်။ဩဂုတ်လ30ရက်နေ့ကစကိုင်းတိုင်းဘူးတလင်းမြို့နယ်ကုရော်ရွာရန်သူအခြေချစခန်းကနေထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုចောင်းသားလက်ယုံတက်တော်နဲ့မဟာမိတ်ပူးပေါင်းစစ်ကြောင်းကစောင့်ကြိုပိတ်ဆို့တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတိုက်ပွဲမှာចောင်းသားလက်ယုံတက်တော် SAF ULF စစ်ကြောင်းပြည်သူ့ကာကွယ်တပ်မတော်မုံရွာခရိုင်တပ်ရင်း20ဘူးတလင်ပြည်သူ့ကာကွယ်အဖွဲ့ဘူးတလင်ပကဖားနဲ့ local mobile တပ်ဖွဲ့တွေကခြေမုံရေးအဖွဲ့တွေအဖြစ်ပါဝင်ခဲ့ပြီးဗမာလွတ်မြောက်ရေးဒီမိုကရက်တစ်တပ်ဦး BLDF ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA ရန်နာဘုံတော်လိုင်းတပ်ဖွဲ့ YRF နဲ့96 soldier တပ်ဖွဲ့တို့လည်းပူးပေါင်းပါဝင်တိုက်ခိုက်ခဲ့ပါတယ်ဘူးတလင်တိုက်ပွဲကနေအောင်ပွဲနဲ့တူပြန်လာတဲ့ Student and Force ចောင်းသားလက်ယုံတပ်တော်ကရဲဘော်တွေကိုဒေသခံလူထုကကြိုဆိုခဲ့ကြပါတယ်ခင်ဗျာအနာသိန်းစစ်ကောင်စီရဲ့သကောင်စင်းကောက်ယူရမှာပါဝင်တဲ့နန်းစီဒီယံဝန်ထမ်းတွေကိုအရေးယူသွားမယ်လို့တောင်သာမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကစက်တင်ဘာလ2ရက်နေ့မှာထုတ်ပြန်ကြေညာပါတယ်။စစ်တပ်ကရွေးကောက်ပွဲကိုအကြောင်းပြပြီးသကောင်စင်းကောက်ယူနေတာဟာပြည်သူတွေကိုစစ်မှုထမ်းမှုအတွက်တယ်ဝိုက်တဲ့နီလနဲ့စည်ရင်းပြုစုနေတာဖြစ်တယ်လို့သတ်မှတ်ယူရတဲ့အတွက်အခုလိုထုတ်ပြန်တာဖြစ်တယ်လို့တောင်သာမြို့နယ်ပကဖရဲ့ပြန်ကြားရေးတာဝန်ခံတူက DPP ကိုပြောပါတယ်။ဒါကြောင့်ပြည်သူတွေကိုလိန်ညာပြီးသကောင်စင်းကောက်ယူနေတာကိုလိုက်ပါကူညီနေသူတွေထဲမှာနန်းစီဒီယံဝန်ထမ်းတွေပါဝင်နေတဲ့အတွက်သူတို့ကိုလည်းစီရေးပြင်မှတ်အဖြစ်သတ်မှတ်ပြီးထိထိရောက်ရောက်အရေးယူသွားမှာဖြစ်တယ်လို့ဆိုပါရယ်အခုလိုထုတ်ပြန်ချက်ကအားလုံးကိုအသိပေးပြီးဖြစ်လို့အရေးယူဆောင်ရွက်မှုတွေကိုလည်းတဆက်တည်းပြုလုပ်သွားတော့မှာဖြစ်တယ်လို့တောင်တာမြို့နယ်ပကဖရဲ့တာဝန်ခံတူက DPP ကိုပြောပါရယ်စစ်ကောင်စီက2025ခုနှစ်မှာရွေးကောက်ပွဲကျင်းပဖို့သကောင်စင်းကောက်ယူနေတာလည်းဖြစ်ပါရယ်စစ်ကောင်စီရဲ့သကောင်စင်းကောက်မဲ့လုပ်ငန်းစဉ်တွေထဲမှာတက်ဆိုင်ရာမြို့နယ်တွေအတွင်းအောင်ဝင်ကူညီသူတွေကိုထိထိရောက်ရောက်အရေးယူသွားမယ်လို့တိုင်းနယ်ပြည်နယ်အသီးသီးကပြည်သူ့ကာကွယ်အဖွဲ့တွေရဲ့ထုတ်ပြန်ချက်တွေမှာထုတ်ပြန်ပြီးသတိပေးထားပါရခင်ဗျာမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ရရဆက်ဆက်အကြမ်းဖက်လုပ်ရပ်တွေနဲ့ပတ်သက်ပြီးဆွေးနွေးဖို့အမေရိကန်အစိုးရတန်တမန်တယောက်ထိုင်းနိုင်ငံကိုလာရောက်ဖို့ရှိတယ်လို့အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနကအောက်တိုဘာလ2ရက်နေ့မှာထုတ်ပြန်ပါတယ်အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနလာအခန့်ဌာနကွဲတစ်ခုဖြစ်တဲ့ဗဟာလုံးဆိုင်ရာရာဇဝတ်မှုတရားမျှတရေးရုံးJCJ တပ်အမတ်ကြီးဗန်ရှော့ခါအော်တိုဘားလ4ရက်နေ့ကနေ9ရက်နေ့ထိထိုင်းနိုင်ငံကိုလာရောက်ဖို့ရှိနေတာဖြစ်ပါတယ်။ဒီခီးစဉ်တွင်အမေရိကန်တပ်အမတ်ကြီးဗန်ရှော့ခါထိုင်းအစိုးရအဖွဲ့ဝင်တွေအရဖတ်အဖွဲ့စီတွေကပညာရှင်တွေနဲ့တွေ့ဆုံပြီးမြန်မာနိုင်ငံမှာရက်ဆက်ကြမ်းကြုတ်တဲ့အကြမ်းဖက်လုပ်ရပ်ဒဏ်တွေကိုခံစားရသူတွေအတွက်တာဝန်ခံမှုနဲ့တရားမျှတမှုရရှိရေတို့ကိုအဓိကထားဆွေးနွေးသွားမှာဖြစ်တယ်လို့အမေရိကန်နိုင်ငံရဲ့ဌာနထုတ်ပြန်ချက်မှာဖော်ပြပါတယ်။
ဒါအပြင်အမေရိကန်အနေနဲ့မြန်မာပြည်သူတွေနဲ့အတူဆက်လက်ရပ်တည်ပြီးတရားမျှတမှုရရှိရေးအတွက်ဆက်လက်ကြိုးပမ်းသွားမှာဖြစ်သလိုရင်ဂျာဒုက္ခသည်တွေသူတို့ဆန္ဒအလျောက်ဘေးကင်းလုံခြုံစွာနဲ့ဂုံတိုက်ခါရှိရှိနေရပြန်နိုင်ရေးအခြေအနေတွေဖန်တီးပေးဖို့ကိုလည်းဆက်လက်တောင်းဆိုသွားမှာဖြစ်တယ်လို့ထုတ်ပြန်ကြရသိရပါတယ်ခင်ဗျာ။အော်တိုဝါလာ3ရက်မနက်၈နာရီကျော်ကစကိုင်းတိုင်းရေဦးမြို့နယ်တန်တရွာဘက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့ဒေသခံအမျိုးသမီးတယောက်သေဆုံးခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။စစ်ကောင်စီတပ်ကရေဦးတိုင်းရင်းစေးရုံကနေလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်လက်ခွင်းနဲ့ကြပြီးမျက်နှုံနေတဲ့အသက်39နှစ်အရွယ်ဒေါခင်မျိုးမြင့်သေဆုံးခဲ့တာလို့ဆိုပါရယ်။စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲလက်နက်ကြီး၅လုံးပစ်ခတ်ခဲ့တာဖြစ်ပြီးရွာအရှိတ်ကားလမ်းအနီးလက်ခွင်းထဲမှာမျက်နှုံနေတဲ့အမျိုးသမီးတယောက်ရဲ့ဦးခေါင်းကြည်စားထိမှန်ပြီးနေရာမှာလင်းပွဲချင်းသေဆုံးသွားတယ်လို့ဒေသခံကပြောပါရယ်။အော်တိုဘာလာနဲ့ရနေမှာ drone အသုံးပြုပြီးရေဦးမြို့ပေါ်ကရဲစခန်းနဲ့ထွေအုံရုံးနေရာတွေကိုဘုံကျဲတာတွေရှိတဲ့အတွက်စစ်ကောင်စီတပ်ဘက်ကအထိနာပြီးအခုလိုတွေပြစ်ခတ်တာဖြစ်နိုင်တယ်လို့ရေဦးပါဖအဖွဲ့ဝင်ကိုပြည့်ကြီးကပြောပါတယ်။ရေဦးမြို့နယ်အတွင်းစစ်ကောင်စီတပ်လက်နက်ကြီးနဲ့ရန်တမ်းပြစ်ခတ်ပြီးရေဦးမြို့ကနေတန်တရွာဘက်ကိုစစ်ကြောင်းထုတ်လာတဲ့ဆိုတဲ့သတင်းကြောင့်ဒေသခံအများစုယာယီနေရဆွန့်ခွာတင်းရှောင်နေရတယ်လို့သိရပါတယ်ခင်ဗျာ။စကိုင်းတိုင်းရေဦးမြို့မှာရဲစခန်းကိုအော်တိုဘားလာ၂ရက်နေ့လယ်၂နာရီခွဲဝင်ချင်းက drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ရွှေဘိုခရိုင်အမှတ်၁၄တရင်ရေဦး PDFC ကနေသိရပါဗျ။ရေဦးမြို့မှာရဲစခန်းတဲကို Fist Wing drone တွေနဲ့ဘုံသီး၆လုံးကျဲချတိုက်ခိုက်ခဲ့တာဖြစ်ပြီးရဲစခန်းဝန်တွင်းကဝန်ထမ်းလိုင်းခန်းပေါ်ကိုကြာကာလိုင်းခန်းတွေမိလောင်သွားခဲ့ရတယ်လို့ရေဦး PDF ရဲ့ပြန်ကြားရေးတာဝန်ခံကပြောပါဗျ။ရဲလိုင်းခန်းတွေမိလောင်မှုအတွင်းရဲဝန်ထမ်း၄ယောက်သေဆုံးပြီးထရောက်ထက်မနဲ့ဒဏ်ရာတွေရရှိသွားခဲ့တယ်လို့မြို့ကန်နေစီကနေသိရပါဗျ။ရဲစခန်းထဲမှာဘုံကွဲတန်နဲ့ပစ်ခတ်တန်တွေကြားရပြီးအမ်ဘူလန့်စ်ကားတွေဝင်သွားတာကိုမြင်လိုက်ရကညနေပိုင်းမှာတော့မြို့ပေါ်မှာအစစ်ဆေးတွေရှိခဲ့တယ်လို့ရေဦးမြို့ကန်တယောက်ကပြောပါဗျ။တိုက်ခိုက်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီး DPP ကရေဦးမြို့မှာရဲစခန်းကိုတယ်လီဖုန်းနဲ့အချိန်ချင်းဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုသူမရှိပါဘူး။တိုက်ခိုက်မှုကတော့ရွှေဘိုခရိုင်အမှတ်၁၄တရင်ရေဦး PDF ကလုံဆောင်ခဲ့တာဖြစ်တယ်လို့သိရပါဗျခင်ဗျာ။ရန်ကုန်မြို့ကမြို့နယ်တွေမှာအော်တိုဘားလာတရက်ကဆက်လို့စစ်ကောင်စီကလူဦးရေစီးရင်ကောက်ခံရမှာပအဝင်သူတွေအနေနဲ့ဆက်လက်မပူပေါင်းမှုရန်ကုန်မြို့ပြ UG အင်အားစုတွေကသတိပေးနေပေမဲ့ဆက်လုပ်နေကြတယ်လို့ရန်ကုန်မြို့ကန်တွေကပြောပါရယ်ပြီးခဲ့တဲ့စက်တင်ဘာလ30ရက်နေ့နေ့လယ်12နာရီကျော်ကကျင်းမြလိုက်မြို့နယ်ကအလတ်ချောင်းနဲ့ဆက်ဆန်းရက်ွက်ရုံတစ်ခုကိုရန်ကုန်မြို့ပြ UG အင်အားစုတွေက Mission K အဖြစ်သတိပေးမှုစတင်တဲ့အနေနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပြီးရက်ွက်လူကြီးတွေအပါအဝင်လူ11ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါရယ်အင်အောင်စုစည်းရင်ကောက်ဖို့လာပေးတဲ့စာရွက်မှာလာမယ့်နေ့နဲ့အချိန်ပါပြီးလာကောက်တဲ့အချိန်ဖြေဖို့တယောက်နေခိုင်းကစာရွက်လာပေးတဲ့အချိန်မှာလမ်းမှုနဲ့အကူတယောက်ပါတယ်လို့ရန်ကုန်မြို့ကန်တယောက်ကပြောပါရယ်စစ်တပ်နဲ့ပူးပေါင်းပြီးအားပေးအားမြောက်ပြုကမြေပြင်မှာအားတက်တယောက်လှုပ်ဆောင်နေတဲ့သူမှန်သမျှကိုအပြစ်ကကင်းလို့ခွင့်မပြုဘူးလို့မြို့ပြယူကြည်အင်အားစုသတင်းပြန်ကြားရေးတာဝန်ခံကပြောပါရယ်စစ်ကောင်စီတပ်ဟာလာမယ့်2025ခုနှစ်မှာအီလက်ထရောနစ်နဲ့မဲပေးနိုင်မယ့်ရွက်ကပွဲကျင်းပဖို့စီစဉ်နေပြီးထရေအုပ်လာဝကရက်ွက်ရုံနဲ့နေစားစည်ရင်ကောက်ပေးသူတွေပါဝင်တဲ့လူဦးရေစည်ရင်ကောက်ယူမှုကြီးကြပ်ကော်မတီကတက်ပလက်အသုံးပြုကလူဦးရေအတိအကျကိုနည်းပညာအသုံးပြီးကောက်ယူနေပါတယ်ခင်ဗျာ